ခဏလေးနှွေးထွေးပြရင်တတလုံးအကျင့်တွေပါတယ်လို့ဘသူရဲ့ဂယုဆိုင်မှုတွေကိုမှကျွန်တော်မလိုချင်တော့ဘူးမလိုချင်တော့ဘူးဆိုတာလဲမမမောလို့မဟုတ်ဘူးကိုကရွရွရရနဲ့မျက်နှိုးလိုက်ရင်ဆုံးရှုံးလိုက်ရတာကများတယ်လေဒါကြောင့်ကိုပိုင်ဆိုင်မှုမတည်ကြတဲ့အရာတွေကိုမလိုချင်မိုံပါမတွေ့တာမိုံပါ